Hello ချစ်ရတဲ့ BB Family မိသားစုအားလုံးပဲမင်္ဂလာမနက်ခင်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဘာလ24ရက်နေ့မနက်ခင်းသတင်းကောင်းတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာ Okay ထုံးစံအတိုင်းပဲကျွန်တော်တို့ဒီလိုဟီတူရှင်သတင်းလေးကနေစလာအောင်နော်ဒီနေ့လိုဟီတူရှင်သတင်းကတော့တော်တော်လေးကိုကောင်းတယ်လို့ပြောအောင်နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရဲ့အစိုးရဖြစ်တဲ့ UNG နဲ့ပတ်သက်တဲ့သတင်းတစ်ခုပေါ့နော်အဲ့တော့ UNG နဲ့ပတ်သက်ပြီးတော့အခုရက်ပိုင်းမှာလည်းအားလုံးသိတဲ့အတိုင်းပဲဘုံငါးကိစ္စတွေရဲ့တခြားကိစ္စတွေရောတော်တော်များများကပွက်လို့ရိုက်နေဖြစ်ပါတယ်နော်နောက်ပြင်ဟိုဒီ PDF တက်ခွဲမှုတစ်ယောက်ကအမျိုးသမီးကိုပြစ်တက်မှုနဲ့ပတ်သက်ပြီးတော့ထောင်စင်နေကြတဲ့သတင်းတွေအားလုံးလည်းကြားပြီးသားဖြစ်မှာပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်အခုချိန်မှာဆိုရင် UNG ထဲမှာတော်တော်များများကဘယ်လိုပြောမလဲစိတ်မတင်မချဖြစ်နေတဲ့အရာတွေပေါ့နော်ငွေကြေးနဲ့ပတ်သက်တဲ့အရာတွေအများကြီးရှိတယ်ပေါ့နော်အဲ့အရာနဲ့ပတ်သက်ပြီးတော့အခုဆိုသတင်းတစ်ပုဒ်ထွက်လာပါတယ်နော်အဲ့ဒီသတင်းလေးကိုကျွန်တော်တင်ပြပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့ UNG အတွင်းအဂတိလိုက်စားမှုတွေကိုမှတ်တမ်းတင်ဖို့အဂတိလိုက်စားမှုစန့်ကျင်အဖွဲ့ကိုဖွဲ့စည်းလိုက်တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့သတင်းလေးကနည်းနည်းရှိတယ်ပေါ့နော်ကျွန်တော်ဖတ်ပြမယ်နော်အမျိုးသားညီညွတ်ရေးအစိုးရ UNG အတွင်းအဂတိလိုက်စားမှုတန်တရားတွေကိုမှတ်တမ်းတင်ဖို့နဲ့ UNG ရဲ့တာဝန်ယူမှုတာဝန်ခံမှုပြက်ကွက်နေတဲ့အပေါ်အများပြည်သူကနေဝေဖန်စောင့်ကြည့်ထိန်းကျောင်းနိုင်ဖို့အတွက်အဂတိလိုက်စားမှုစန့်ကျင်ရေးအဖွဲ့မြန်မာနိုင်ငံကိုတဲ့ဖွဲ့စည်းလိုက်ကြောင်းမနေ့ကအောက်တိုဘာလ20ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်တဲ့အဲ့ဒီအဖွဲ့မှာအဖွဲ့ဝင်6ဦးနဲ့အကြံပေး2ဦးပါတယ်လို့သိရပြီးအမေရိကန်နိုင်ငံမှာနေထိုင်တဲ့မြန်မာလူမျိုးအများစုနဲ့ဖွဲ့စည်းထားတယ်လို့သိရပါတယ်တဲ့အဲ့ဒီအဖွဲ့အနေနဲ့ UNG တွင်အဂတိလိုက်စားမှုတန်တရားတွေကိုပြည်သူ့မှတ်တမ်းတစ်ခုအဖြစ်ထုတ်ပြန်ပြီးရွေချက်တွေဆောင်ရွက်ပြီးတဲ့အချိန်ဆောင်ရွက်တော့ဖြစ်တယ်လို့ဖော်ပြထားပါတယ်ဒါပြင် UNG အတွင်းတန်တရာရှိဖွယ်အဂတိလိုက်စားမှုတွေကိုဖော်ထုတ်ပြီးမှတ်တမ်းပြုစုတင်ပြနိုင်ဖို့အတွက်ဘဲသူမဆိုကိုတိထားတဲ့အကြောင်းအရာတွေကိုတက်သေးအထောက်အထားနဲ့တကွအီးမေးပို့ပေးဖို့ကိုလည်းဖိတ်ခေါ်ထားပါတယ်။ပေးပို့သူရဲ့လုံခြုံရေးကိုရှေ့ဝက်စာကင်တွေသွားမယ်လို့လည်းဖော်ပြပေးထားပါတယ်။အဲဒီတော့ဒီလောက်ထိပြောမယ်ဆိုရင်တော့ UNG ရဲ့ဒီမှားကွက်တွေရှိတယ်ဆိုမှနော်အသက်တေအထောက်ထားနဲ့တိတိကျကျပို့လို့ရတယ်ပေါ့နော်။တက်သေးအထောက်ထားမှာခိုင်လုံဝင်တော့ဒီတိုင်းတော့ပြစ်တင်လို့မရဘူးဆိုတဲ့အကြောင်းလေးပေါ့နော်။ဟုတ်ပြီကျွန်တော်ဆက်ပြီးတော့ဖတ်ကြည့်အောင်နော်အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိတော်သူဟာလည်းအမေရိကန်ပြည်တော်စုနယူးယောက်မှာနေထိုင်တဲ့ကိုမိုးချမ်းလို့သိရှိရပြီးကိုမိုးချမ်းဟာမြန်မာနိုင်ငံရေးကိုအနှစ်20ကျော်စင်ဆက်မပြတ်လုံဆောင်ခဲ့ပြီးမြန်မာဒီမိုကရေစီအရေးနဲ့ပတ်သက်ပြီးပြည်နယ်လွတ်တော်အထိထဲထဲဝင်ဝင်ဝင်ရောက်ခံခဲ့သူလည်းဖြစ်တယ်လို့သိရပါတယ်တဲ့ဒီလိုအဖွဲ့မျိုးထွက်ပေါ်လာတာကိုလည်းကြိုဆိုတယ်လို့ UNG အောက်မှာအလုပ်လုပ်ကင်ခဲ့ပြီးတော်လန်ရေးထဲမှာနှစ်မြုပ်လုပ်ကင်နေတဲ့အမီမဖော်လို့တဲ့သူကခင်မျက်လုံးကိုပြောထားပါတယ်ပေါ့နော် UNG မှာတဲ့2022ခုနှစ်က UNG လက်အောက်မှာသူ့အလုပ်လုပ်နေစဉ် UNG ရဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့ငွေကြေးထောက်ပံ့သူတွေနဲ့ပြုလုပ်တဲ့အစည်းအဝေးတစ်ခုမှာငွေစည်းရှင်းတဲ့တွေကိုရှင်းလင်းတင်ပြနေတာတွေကိုတွေ့မြင်မှုတွေလို့လည်းပြောဆိုထားပါတယ်။အဲ့ဒီငွေစည်းရှင်းတဲ့ထဲမှာတန်တရားဖြစ်စရာစည်းရင်းတစ်ခုကိုတွေ့မြင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီထဲမှာအလူခံရရှိငွေအမေရိကန်ဒေါ်လာ19သန်းမှာထုတ်လို့ရတဲ့အတွက်အလူငွေ8900ကျိုင်းတော့ဒေါ်လာ12သန်းကျော်30ထားတယ်လို့ဆိုပါတယ်။အဲ့တော့ဆက်ပြီးတော့ပြောမယ်ဆိုရင်တော့ဒီမှာငွေကြီး30တန်းအများကြီးသူဖော်ပြထားတယ်ပေါ့နော်အဲ့တော့ဘာပဲပြောခုကတော့ဒီ UNG ရဲ့အဂတိလိုက်စားမှုကိုပတ်တန်းတင်တဲ့အဖွဲ့တွေရှိလာပြီပေါ့နော်အဲ့တော့ဒီအဖွဲ့တွေကနေတက်တဲ့အထောက်အထားခိုင်လုံနဲ့ UNG ကိုစောင့်ကြည့်နေမှာဖြစ်ပါတယ်နော်အဲ့တော့ဘာပဲပြောဒီ UNG ကတော့ပေါ့နော်ငွေကြီးနဲ့ပတ်သက်ပြီးတော့ပြက်ခဲ့တယ်ပေါ့နော်ဒီဆွဆွဲခံရတဲ့ကိစ္စတွေအများများစွာရှိခဲ့တယ်ပေါ့နော်အဲ့ဒီအရာတွေအတွက်နောက်ပိုင်းကျရင်တော့ဒီလိုမျိုးပြောက်ပြတ်သွားမှာမဟုတ်တော့ဘဲနဲ့ဒီလိုမျိုးမှတန်းရှိထားတဲ့အတွက်ပါနော် UNG ရဲ့လူကြီးတွေလည်းပေါ့နောက်ပိုင်းကျရင်ဒီငွေကြေးနဲ့ပတ်သက်ပြီးတော့ဒီအဂတိလိုက်စားမှုရှိခဲ့ရင်ပေါ့နော်ဒီလိုမျိုးမှတန်းအဖွဲ့နဲ့တည်တည်ချာချာတရားစွဲမဲ့အခြေအနေမှာရှိနေပါပြီနော်အဲ့တော့ဒါတွေကပြည်သူတွေအတွက်တော့ဘယ်လိုမလဲစိတ်ချလက်ချပေါ့နော်ကိုယ့်ရဲ့အစိုးရကိုစိတ်ချလက်ချဘယ်လိုလဲယုံကြည်လို့ရအောင်လုပ်တဲ့အနေအထားလေးလို့ကျွန်တော်တို့မြင်ပါတယ်နော်အဲ့တော့ဒီလိုမျိုးလှုပ်ချရဖြစ်လေဒီအစိုးရအဖွဲ့စီထဲမှာပေါ့နော်လူမြောက်များစွာရှိတာပေါ့နော်သူတို့ရဲ့ခန္ဓာတွေမြောက်များစွာဝင်ကြီးဌာနများစွာထဲကလူတွေကဘယ်သူကဟိုငခုံးမတကောင်ကြောင့်တလေလုံးပုတ်ပေါ့နော်တချို့တယောက်မကောင်းတဲ့အတွက် UNG တစ်ခုလုံးနိုင်ပြီးပြက်တာမျိုးလဲဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒါမျိုးဖြစ်ဒီမျိုးအဖွဲ့စီတွေပေါ်လာလဲရံမဲကောင်းပါတယ်နော်ပြည်သူအတွက်လဲစိတ်ရှင်းသွားတာပေါ့နော်ရှိပီတာမျိုးနဲ့နှစ်ရက်ကွက်နဲ့21ရက်ကွက်အုပ်ချုပ်ရေးမှုရုံးများကိုလက်ပစ်ပုံမှာပြစ်တင်းတိုက်ခိုက်မှုအုပ်ချုပ်ရေးအဖွဲ့ဝင်များထိခိုက်မှုရှိသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲဒါအုပ်ကြီးတွေကိုတော့ခုမှဆက်လက်ပြီးတော့ရှင်းလင်းနေတဲ့အခြေအနေလေးတွေ့ရပါတယ်နော်။ဟုတ်ကဲ့ကျွန်တော်ခုနပြောခဲ့သလိုပဲပေါ့နော်။ဒီ UNG နဲ့ပတ်သက်ပြီးတော့ဒီ MG လက်အောက်ကဒီ PDF တက်ခွဲမှုတယောက်ကမျိုးသမီးတယောက်ကိုပြစ်ခတ်တက်ခတ်မှုနဲ့တက်ဖြတ်မှုနဲ့ပတ်သက်ပြီးတော့ပေါ့နော်။ထောင်စင်နဲ့ချတယ်ဆိုတဲ့အကြောင်းပြောထားတဲ့ကိုစီးရဲ့ဗီဒီယိုလေးကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်နော်။ပေါ်ပြလိုက်ပါเนาะ UNG ကအခုဆိုတရားစီရင်ရေးကိုပါလုတ်ပြတ်လာနိုင်တယ်ဒါကတော့တော့ဒီလိုမျိုးဖြစ်တာမတော်နိုင်ရေးဆိုတာမပေါ့ပြတ်တာဟုတ်တယ်ဖွဲ့စည်းထားတာဒီထဲမှာကိုထင်ရကိုလုတ်ပြီးတော့ဥပဒေပေါင်းကြုံလုံတဲ့လူတွေလည်းရှိမှာပဲဒီပေါ်မှာကျွန်တော်တို့ကတော်နိုင်ဖက်အချမ်းလူတွေဒီဘလို့စနစ်တကျသွားတယ်ဆိုတာဥပဒေကြောင်းကဘလို့သွားတယ်ဆိုတာကို UNG ကတကွက်ပြလိုက်အဲ့ဒါဘာလဲဆိုတော့စကိုင်းတိုင်းဝက်လက်မြို့နယ်
တခွတ်တော်ကြေးရွာကအမျိုးသမီးတဦးကိုတနက်နဲ့ပြစ်ခတ်တပ်ဖြတ်ခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ရွှေဘိုခရိုင်တပ်ရင်းနှစ်တပ်ခွဲတစ်ကဒုတိယတပ်ခွဲမှုကိုအလုတ်ကျန်းနဲ့ထောင်ဒဏ်10နှစ်အမိန့်ချမှတ်လိုက်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကအော်တိုဘာလ22ရက်နေ့နေ့စောနဲ့သတင်းထုတ်ပြန်လိုက်ပါတယ်အခုနှစ်ဖေဖော်ဝါရီလ26ရက်နေ့ညနေပိုင်းကအမျိုးသမီးကြီးစားခြင်းစကားများရန်ပြရာကနေအမျိုးသမီးဖြစ်သူကိုရွှေဘိုခရိုင်တပ်ရင်းနှစ်တပ်ခွဲတစ်ကဒုတပ်ခွဲမှုရဲဘော်ပြစ်ထွန်းနိုင်ခလင်းစေကတနက်နဲ့ပြစ်တက်ခဲ့တာဖြစ်ပြီးပြစ်မှုထင်ရှားတဲ့အတွက်1959ခုနှစ်တပ်မတော်အဥပဒေပုံမှန်87ကကြီးမြင်းဆောင်ရာဇဝတ်ကြီးပုံမှန်ရာဇဝတ်ကြီးဥပဒေပုံမှန်302ကိုလူပြည်သူတွေကဒီတော်နိုင်ရေးမှတာဝန်တစ်ခုဝင်ယူကြတာမာပေါင်း1000ဖွဲ့စည်းထားတာဟုတ်တယ်ဟုတ်တယ်တော်နိုင်ရေးစိတ်ဓာတ်တော်နိုင်ရေးခံယူချက်နဲ့လုပ်တဲ့ပကဖ PDF ပါတယ်လို့ဆုံးဖြူတွေလည်းပါမှာပဲဟုတ်တယ်နော်အဲ့တော့မကောင်းတဲ့လူတယောက်လောက်ကိုကြည့်ပြီးတော့ကျွန်တော်တို့ကထအော်လို့မရဘူးကျွန်တော်တို့ဆိုအများကြီးတုံ့ရတာပေါ့နော်အများကြီးတုံ့ရတယ်ပကဖတွေထဲမှာကိုကျိုးရှာနေတဲ့ပကဖတွေကျွန်တော်တို့ချုပ်ဘူးတယ်ဒါပေမဲ့လို့တက်ဆိုင်ရာကိုသတင်းပေးတင်တာပေးတယ်ကျွန်တော်အတန်အောင်လုံအောင်နေလိုက်တယ်ဘာဖြစ်လို့လဲပကဖလို့ပြောလိုက်မယ်ဆိုရင်တော့မြန်မာတနိုင်ငံလုံးမှာပကဖလူကြီးဘယ်လောက်ရှိလဲဒီဘော်ပြန်စစ်တာကိုတွေ့တဲ့ပကဖဘယ်နှယောက်လဲတကယ်ပြဿနာရှာနေတဲ့ပကဖဘယ်နှယောက်လဲဟုတ်တယ်မလားဒါလိုမျိုးပြန်ကြည့်ရမယ်ဒါပေမဲ့အမှန်တကယ်ပုံကိုရေးရအမြင်ပြောမယ်ဆိုရင်တော့လက်ရှိတော်နိုင်ရေးမှာအဲ့ဒီတစ်ချက်ကိုတော့ကျွန်တော်တဘောနော်ဒါကျွန်တော်တဦးတယောက်ပုံကိုကလိကခံစားချက်နဲ့ကြည့်မယ်ဆိုရင်တော့ပကဖကိုကျွန်တော်မထားချင်ဘာဖြစ်လို့လဲပကဖဆိုတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဟုတ်တယ်နော်ပြည်သူ့ကာကွယ်ရေးအဖွဲ့ဆိုတာကျွန်တော်တို့တော်လှန်ရေးမှာပြည်သူ့ကာကွယ်ရေးအဖွဲ့ပကဖမြန်မာလိုပေါ့ဒါပေမဲ့ PDS ဆိုတော့ပါတယ်PDS ဆိုတာလည်းပြည်သူ့ကာကွယ်ရေးပဲဘာကွာလဲကျွန်တော်တို့ညံမမီလို့တော့မတိတာလားတော့မတိဘူးအင်္ဂလိပ်လိုပြည်သူ့ကာကွယ်ရေး PDS ရှိတယ်ရပြီပြီးလို့ရှိရင်အဲ့ဒီ PDS ကနေမြေတခုကိုတိုက်လိုက်မယ်သိမ်းပိုက်လိုက်မယ်စိုးမိုးလိုက်မယ် PDS တွေစိုးမိုးပြီးွားပြီလားလာအုပ်ချုပ်ရေးအနေနဲ့ပအဖဝင်လိုက်ပအဖဝင်အုပ်ချုပ်လိုက်ရှင်းရှင်းလေးဟုတ်တယ်မလားအခုတော့ဘာဖြစ်လဲဆိုတော့တချို့တွေဒေသမှာအောက်ခြေအောက်ခြေအချင်းချင်းလေးဗျာဟုတ်တယ်မလားတာမန်လူတွေအချင်းချင်းဖွဲ့စည်းထားတာဖြစ်တဲ့ပုတ်တိုက်မှုတွေဖြစ်ပေါ်လာတယ်ဆိုတော့အဓိက PDF ကတိုင်းတက်ဖွဲ့ပုံစံနဲ့သွားတယ်ပကဖကဒီရဲတက်ဖွဲ့ပုံစံနဲ့သွားတယ်အဲ့ဒီမှာငါတို့ကဘလို့လောက်ကတာပင်မန်းတာမင်းတို့ကဘလို့မပင်မန်းဘူးမင်းတို့ကဘလို့ဝင်ဒူကားဝါတာစသဖြင့်အောက်ရှေ့အဖွဲ့တွေဖြစ်ထက်တဲ့ပြဿနာမျိုးတွေနဲ့เนาะအချင်းချင်းပုတ်တိုက်ပြီးတော့ပြဿနာကြီးတက်ကြအဲ့တော့တကယ်သာဆိုရင်ပကဖဆိုတာကျွန်တော်အမြင်ပြောရရင်ပေါ့เนาะဒါကိုထက်ညံမီတဲ့ဒူတွေကလောက်ထားတာလည်းဖြစ်ရင်ဖြစ်မယ်ကျွန်တော်အမြင်ကတော့ပကဖမလို့အပ်ဘူးတော့ပဲမြန်တကယ်လားဆိုရင် PDF ပါဖတ်ရရှိရပြီပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါဖတ်တယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ရှိရင်ရတယ် PDF ကနယ်မြေစိုးမိုးဟုတ်တယ်မလားနောက်တစ်ခုရှိတာကကျွန်တော်ဒီတော်လှန်ရေးမှာကိုယ်ချင်းချင်းဖြစ်တဲ့ပြဿနာကိုကြီးတဲ့မှုငယ်စီငယ်တဲ့အမှုပွားပြောက်စီပုံစံမျိုးကျင့်သုံးအောင်မယ်ဒါပေမဲ့ဖွင့်လို့ပေးလို့တော့မရဟုတ်တယ်မလားတဦးနဲ့တဦးထိန်းချောင်းသွားမယ်ပြည်သူကလည်းဒီလက်ရှိလုပ်နေတဲ့ပါကဖတ်တွေပါဖတ်တွေအပါဝင် MG အစိုးရမှာတောင်းဝင်ထမ်းဆောင်နေတဲ့တဦးတယောက်ချင်းတိုင်းပေါ့အပြုတ်သဘောဆောင်တဲ့အမြင်မျိုးတွေမြင်တတ်ဖို့လိုတယ်အပြုတ်သဘောဆောင်တဲ့ထောက်ပြမှုမျိုးတွေကိုထောက်ပြဖို့လိုတယ်ကဲဒါကတော့ကိုစီတင်ပြထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ UNG နဲ့ပတ်သက်ပြီးတော့လည်း UNG အခုချိန်မှာဆိုရင်ဒီသူ့ရဲ့ဒီအုပ်ချုပ်မှုရန်ရဲရိုက်နဲ့ပတ်သက်ပြီးတော့ဗောနော်ပြည်သူလူထုသိအောင်လို့ချပြတဲ့အခြေအနေတွေတွေ့ရတယ်ဗောနော်တကယ်ပဲသတင်းကောင်းတွေဖြစ်ပါတယ်နောက်ထပ်လေဗောနော်ဒီမှာကျွန်တော်ဒေါက်တာဇော်ဝီစုကနေဒီရခိုင်ကခေါင်းဆောင်တွေကတကယ်ပဲညံရီထက်မြက်ပြီးတော့ငွေရဖြစ်လက်ကြတယ်ဆိုရင်တော့ရခိုင်နဲ့ပတ်သက်ပြီးတော့သတင်းတွေအများကြီးပြောထားရှိရပါတော့ချက်တော့ကြည့်လာအောင်။အရင်ခေါင်းဆောင်တွေဟာတော်တယ်ထက်တယ်နော်နောက်ကျတော့ငွေရတယ်နောက်တိုးတက်တဲ့အတွေ့အမြင်တွေလည်းရှိတယ်ဆိုတာကိုဒါအားလုံးအသိပဲ။ကျွန်တော်တို့လည်းအဲ့တိုင်းပဲယုံကြည်တယ်အဲ့တိုင်းပဲမြင်တယ်သူတို့ဟာတော်တယ်ထက်တယ်ကောင်းတယ်ဟုတ်နောက်ဒီကျွန်တော်တို့ဒီတော်လန်ရည်ကြီးတစ်ခုလုံးရောတနိုင်ငံလုံးရောနောက်ရခိုင်အတွက်ပါဒါတကယ်ကိုဟိုတင့်တော်တဲ့ခေါင်းဆောင်မျိုးလို့ကျွန်တော်မြင်တယ်အဲ့ဒါတခုအလားတူပဲသူတို့ဟာပြည်သူလူထုရဲ့ထောက်ခံမှုကိုလည်းရတယ်ရခိုင်ပြည်သူဆိုတာကျွန်တော်ရခိုင်မှာရှိတဲ့လူတွေအားလုံးကိုပြောတာပါဘင်းမကဘူးကျွန်တော်အခုဒီတော်လန်ရေးထဲမှာဒီမြန်မာပြည်သူလူထုရဲ့ထောက်ခံမှုကိုလည်းရတဲ့သူတွေဖြစ်တယ်ဆိုတာငင်းလို့မရဘူးဆိုတော့အဲ့ဒါလည်းရှိတယ်ဒါအပြင်ကျွန်တော်တယောက်တည်းယုံကြည်ချက်ကတော့အခုလူမျိုးပြည်သူလူထုရဲ့ထောက်ခံမှုရနေတဲ့ရခိုင်ပြည်သူတွေရဲ့အားကိုယုံကြည်မှုရနေတဲ့ဒီလိုတော်လန်ရေးအဖွဲ့အစည်းကသာရခိုင်ကိုပိုင်ပိုင်နိုင်နိုင်စီမံခန့်ခွဲအုပ်ချုပ်နိုင်မယ်ဆိုရင်အခုရခိုင်မှာရှိနေတဲ့အခုအခြေအနေဖြစ်ပျက်ခက်ခဲတွေ
ကောင်းဆုံးဖြစ်ရှင်ကျော်လွားနိုင်မယ်လို့ကျွန်တော်ယုံကြည်တယ်။ဒါအပြင်ကျွန်တော်တို့အခုမြန်မာနိုင်ငံတနိုင်ငံလုံးတွေ့ကြုံရင်ဆိုင်နေရတဲ့ဒီအေဒီဒေါ်လာရေးနဲ့အတူတူအခက်အခဲတွေကိုကျွန်တော်ဒီရခိုင်ကောင်းဆောင်နေနဲ့အတူတူရခိုင်ဒီဒေါ်လာရေးအဖွဲ့အစည်းနဲ့အတူတူလက်တွဲပြီးကျွန်တော်တို့ကျော်လွားနိုင်မယ်ဖြစ်ရှင်နိုင်မယ်လို့ကျွန်တော်တော့ယုံကြည်ပါတယ်လို့ဒါကျွန်တော်ပြောချင်ပါတယ်ဒါကျွန်တော်ရဲ့ယုံကြည်ချက်လီတိတ်မကြသေးဘူးပေါ့နော်ဟိုဝကြုံထွန်းမြတ်နိုင်ရဲ့အင်တာဗျူးကိုဆရာတို့နားထောင်ကြည့်မယ်ဆိုရင်နော်အဲ့အင်တာဗျူးထဲမှာခုနပြောသွားတာလေးရှိလေနော်ကိုပိုင်ခုနစီမံပြဋ္ဌာန်းပိုင်ခွင့်တို့နော်အဲခုနယုံကြည်ချက်တွေအဲခုနဒီဟာဟိုအနာဂတ် transition မှာဆွေးနွေးညှိနှိုင်းပြောဆိုတိုင်ပင်ရမယ့်ဟာတွေရှိတယ်ဒါတွေကကျွန်တော်တို့အတူတူပဲလို့ကျွန်တော်တို့မြင်တယ်နော်ခုနနောက်တစ်ခုကတော့စစ်အာဏာရှင်ရှိနေတဲ့၍ကျွန်တော်တို့အကောင့်တွေပေါ်လို့မရဘူးဆိုတာလည်းပုံတာတူညီချက်ပဲနောက်ပြီးတော့เออคุณน่ะปะเนาะเฟเดรัลดาตัวปะเนาะอาณาควบဝင်မှု調査မျိုးမျိုးရှိမှာပေါ့အဲ့ဒါလည်းကျွန်တော်တို့ဆွေးနွေးညှိနှိုင်းတိုင်ပင်အောင်အုံးမဲ့နေတာကြည့်တယ်ဒါလည်းကျွန်တော်တင်တယ်သူဒီဒီဟာကိုအတူတူကျွန်တော်တို့ယူကြည့်တယ်ဒါကြောင့်လည်းသူပြောတော့တယ်ထင်ပါတယ်အဲ့ဒါပါဆိုတော့ဒါကြောင့်ကျွန်တော်တော့ကျွန်တော်တို့အခုအားလုံးတကယ်တော့အေးအေးမှမဟုတ်ပါဘူးဉာဏ်နဲ့တိုင်ရင်သာအခွင့်အစည်းတွေလည်းဒီလိုပဲကျွန်တော်တို့သဘောတူထားတာဖြစ်တဲ့အတွက်ကျွန်တော်တို့မှာတူညီတဲ့ရည်မှန်းချက်ကျွန်တော်တို့တူညီတဲ့ညှော့မှန်းချက်အနာဂတ်နဲ့လက်တွေ့အခုအကောင့်ထဲပေါ်နေတာတွေဟာတူညီတယ်လို့ကျွန်တော်တို့မြင်တယ်။အဲရခိုင်ပြည်သူတွေကတကယ်ကိုဟိုနံပါတ်၁ကတော့ကျွန်တော်တို့ဟိုအတိအမှတ်ပြုမှုအနေနဲ့ဆိုရင်ရခိုင်ပြည်သူတွေဟာတကယ်ကို resilient ရှိတယ်လို့ပြောအောင်ပါဘောနော်။တကယ်ကိုခံနိုင်ရည်စွမ်းရည်ရှိတယ်၊စီလုံးညီညွတ်မှုရှိတယ်၊ဒေါ်လာရေးကိုတကယ်ကိုရခိုင်ဟာထိုက်တန်တဲ့ရခိုင်ပြည်အခုလိုမျိုးပေါ့နော်။ခုနကကိုပိုင်စီမံပြဋ္ဌာန်းအုပ်ချုပ်ပိုင်ခွင့်နဲ့ထိုက်တန်တဲ့ပြည်သူတွေဖြစ်တယ်လို့ကျွန်တော်တို့ပြောချင်ပါတယ်။ဒါအပြင်ကျွန်တော်တို့အခုလိုမျိုးပေါ့နော်ဒီတနိုင်ငံလုံးမှာရှိနေတဲ့ Federal Democracy ပေါ့နော်ဒီမှာလည်းပဲဟို Confederate တို့ခုန Federal တို့အမျိုးမျိုးပြောနေပြီမြင်ဒီအပေါ်မှာကျွန်တော်တို့တွေအားလုံးအတူတူလက်တွဲပြီးအောင်ဝဲခံနိုင်လိမ့်မယ်။အောင်ဝဲခံဖို့အတွက်လည်းဒါရခိုင်ပြည်သူပြည်သားတွေဟာထိုက်တန်တဲ့ကျွန်တော်တို့အောင်ဝဲခံနိုင်မယ်လို့လည်းယုံကြည်ပါတယ်လို့ကျွန်တော်တင်တော့ကျွန်တော်တော့လေဟိုအများကြီးဟိုကြွန့်ကျင်တဲ့ဒီရာနဲ့ပတ်သက်ပြီးတော့တွန့်ကျင်တဲ့ပုံကမဟုတ်တော့ကျွန်တော်ထင်တဲ့တရားကိုကျွန်တော်ဖြေဖို့တော့တကယ်တော့ဟိုမသိဘူးတကယ်တော့နိုင်ငံရေးဝန်ကြီးဌာနရဲ့ဒါအပြင်တကယ်တမ်းတော့မြေပြင်အနေအထားတကယ်လက်တွေ့အနေအထားကိုသိရှိတဲ့သူတွေဒါအားလုံးတိုင်ပင်ညှိနှိုင်းဆွေးနွေးပြီးဆောင်ရွက်တင်တယ်လို့ကျွန်တော်မြင်ပါတယ်ဆိုတော့တရားကိုကျွန်တော်ဟို yes or no ပြောဖို့ခက်တယ်ဒါကျွန်တော်အနေနဲ့ comment ပေးဖို့ခက်တယ်ဒါပေမဲ့ကျွန်တော်ယုံကြည်တာတော့အခုလိုမျိုးပေါ့နော်ဒီရခိုင်ဒေသကိုရခိုင်ခုနအေးအေးကအခုလိုဆိုရင်ဟိုစိုးမိုးမှုတွေပုံမရရှိလာပြီထိတ်ချုပ်မှုတွေရရှိလာပြီဆိုရင်ဒါဒီအေအပါအဝင်ပေါ့နော်ဒီအားနဲ့တက်ဆိုင်တဲ့ stakeholder တွေအကုန်လုံးပါဝင်တဲ့ပါဝင်တိုက်တဲ့သူတွေအကုန်လုံးနဲ့ဆွေးနွေးပြီးညှိနှိုင်းပြီးဒါကိုဆောင်ရွက်တင်တယ်လို့ကျွန်တော်မြင်ပါတယ်ကဲဒါလေးရအောင်နော် UNG ကျမယုံကြည်ဌာနဒေါက်တာဇော်ဝေဆိုးနဲ့ရခိုင်သတင်းဌာနတခုကနေအင်တာဗျူးထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီမနက်မှကြည်လာခဲ့ရတောက်လျှောက်သတင်းတွေအရတော့နော် UNG ရဲ့ပြည်ပြောင်းလဲမှုတွေကျွန်တော်တွေ့နေရဖြစ်ပါနော်အခုဆိုလဲ AA နဲ့ဘုံတဘောရုချက်တူတယ်တွေပြောလာတဲ့အခါမှာပေါ့နော် AA နဲ့ဒီ UNG နဲ့ဒါပေါ့နော်အတိုင်းအတာတစ်ခုတိပြန်ပြီးတော့ပေါင်းစည်းသွားနိုင်နေဆိုရင်တော့တော်တော်လေးကအားတွေဖြစ်လာမှာဖြစ်ပါတယ်နော်အခုဆို KIA နဲ့ကဒီကျွန်တော် UNG နဲ့ကလက်တွဲသွားတဲ့အခြေအနေမှာတွေ့ရတယ်နောက်ထပ်ဒီလိုမျိုး AA တို့ပေါ့နော်နောက်ထပ်မြောက်ပိုင်းဖွဲ့တွေမှာထပ်ပြီးပါလာတယ်ဆိုရင်တော့ပွဲကတော့တော်တော်လေးကိုလှသွားပြီးဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာကတော့ KIA ကပေါ့နော်ဒီတရုတ်တွေရဲ့ဖိအားတွေကြားတဲ့ကနေပေါ့နော်ပံပါးမြောက်ကိုတင်ပြလိုက်တယ်ဒါအပြင်ဒီ1003ဒီစစ်ဌာနချုပ်ကပေါ့နော်ဒီ BGS တပ်ရင်းကိုတင်ပြလိုက်တာတွေက PDR ရဲ့အတန်ကိုနားထောင်တာဆိုပြီးမှပြောထားတဲ့ရဲဘော်ရှန်လေးပြီလို့ပေါ့နော်ဒါအပြင်သူကပြင်ဦးလေကိုတိုက်တော့မယ်ဆိုတဲ့သတင်းတွေနဲ့အတူတောင်ပိုင်း KNP နဲ့အနန်ကွင်းစကန်မှာပေါ့နော်စစ်ကောင်စီ30လက်နက်ချပြီး60ရာတော့ဒီမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းလေးပေါ့နော်တောက်ဆုံးသွားတယ်ဆိုတဲ့သတင်းလေးကိုသူဆက်ထားတဲ့ဟာလေးကျွန်တော်နားထောင်ကြည့်လာနော်ပြည်သူတွေရဲ့စကားပြည်သူရဲ့အမိန့်နဲ့ပြည်သူရဲ့အတန်ကိုနားထောင်သွားတာလို့ကျွန်တော်ဂရိပြတ်ပြောလို့ရတယ်။တောင်ဝါစကန်ကိုတင်လိုက်တာ။တောင်ဝါမြို့ကိုတင်လိုက်တာပေါ့နော်။ကျောင်းမြန်မာထိဆက်နေပြီ။ကျွန်တော်မိုင်ပေါင်း1300ကျော်ရှိတယ်။အဲ့ဒီနေဆက်စီးတောက်လျှောက်လုံးမှရှိတယ်။ကျွန်တော်ကုန်တယ်ရေးခိတ်ပွေကိုပိတ်ပြီးတော့ကျွန်တော်ချင်းလက်လက်ရေးတက်မတော်နဲ့ဒီတော့ခြားတော့တပ်ဖွဲ့ဝင်တွေကိုပါပေါ်ရင်ကြီးဖိအားပေးနေတာဖိအားကဘို့ဘုရားချိန်ချောက်နေတယ်ဒီလိုချင်းတွေမျိုးကဒီလိုမျိုးမျိုးကိုတိတ်ပိုက်ပြလိုက်တာဗျာရှင်းပါတယ်ကျွန်တော်တော့ဘယ်လိုသွားနေလဲဆိုတာတော်တော်ရှင်းနေပြီเนาะကျွန်တော်ရေးမိပါတယ်ဟုတ်ပြီ
အကြောင်းပြစစ်ခွေးတွေထိချုပ်ထားတဲ့နေရာတွေမှာရှိတဲ့ဂိတ်တွေကြတော့ဖွင့်ပေးပြီးတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့တိုင်းသာနဲ့ကိုင်အဖွဲ့စည်းတွေထိချုပ်ထားတဲ့ဂိတ်တွေကိုပိတ်ထားတဲ့အခြေအနေကိုကျွန်တော်ရှင်းပြီးတော့တင်ပြနေကြည့်ဖြစ်တယ်။လက်ရှိအချိန်မှာမူဆယ်ကကျွန်တော်ပြစစ်ခွေးထိချုပ်ထားတဲ့နေဆက်ဂိတ်ကအလုံးလုံးနေစေပါလူတွေတွာလာနေစေကုန်တွေကိုကုလူနေစေကျွန်တော်တို့မကြာခင်ဆိုတဲ့အချိန်ပြောချင်တာက Happy New Year မတိုင်ခင်ဟုတ်တယ်နော်စတိုင်းပြီးပါလေဒီအချိန်တွေမှာလည်းအချို့က Happy New Year ကိုသူတို့နေရာသူတို့အိမ်မှာတောင်မလုပ်နိုင်တော့မဲ့အချိန်တွေကိုကျွန်တော်တွေ့နေရပါတယ်အဲ့ဒါကတော့ပြင်းဦးလွင်ပါပါကြည့်ပြင်းနေလာပြီနော်ပြင်းဦးနေကျွန်တော်တို့မျိုးမန်လေးကကျွန်တော်တို့မျိုးဒီနေ့ထဲမှာလို့ခမ်းမထားအောင်မျိုးဆိုတော့မင်းတို့ဘယ်ကိုပြည့်ပြည့်လွတ်မှာမဟုတ်ဘူးနောက်ဆုံးလက်ကြံလေးတွေနေခဲ့အကြမ်းဖက်စစ်ခွေးရမိသားစုပြီးပြင်ဦးလင်းကနေပြီးတော့လဲတုပ်ပြီးတုပ်ပြေးနေတာလမ်းတွေကပိတ်နေပြီဗျဆိုတော့သူတို့ဖက်စစ်ခွေးချင်းချင်း information တွေပြီးနေကြပါလေရောဟာပြင်ဦးလင်းကိုပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေတိုက်ခိုက်တော့မယ်မတို့ပြင်းမှဖြစ်တော့မယ်ဟုတ်ကဲ့ပါကျွန်တော်တို့တိုက်ချိန်နဲ့အချိန်တိုက်မယ်ကျွန်တော်တို့တင်းကျင်နဲ့အချိန်တင်းမယ်ဆိုတော့အားလုံးဟာကျွန်တော်တို့ရဲ့မြို့တွေဖြစ်တယ်ကျွန်တော်ရဲ့မိပါကျွန်တော်ရဲ့ view ကိုကြည့်နေခြင်းနဲ့ comment ရေးပေးခဲ့ပါကျွန်တော်ဘယ်မျိုးကိုဘယ်အချိန်မှာပဲတိုက်တိုက်ဘယ်တိုင်းကဘယ်နေရာကိုပဲတိုက်တိုက်ဒါကကျွန်တော်တို့အလုပ်ဟုတ်တယ်ကျွန်တော်တို့ကအတန်ပေးလိုက်သူတို့မှပြင်းပြင်းပြီးအဲ့နေရာလေးတွေကိုပြင်းပြင်းပြီးတော့ဖားလိုက်ဒီဘက်ကဖားလိုက်ဒီဘက်ကပေါက်လိုက်ဒီဘက်ကပေါက်လိုက်ဒီအောက်ကယိုလိုက်နဲ့တိုင်ပတ်နေတဲ့အကြမ်းဖက်စစ်ခွေးရဲ့အချိန်တွေကိုကျွန်တော်က KIA AA နဲ့လက်ရှိပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေရဲ့အကြောင်းနဲ့ကျွန်တော်ကထိုးချိန်ပြီးတော့တင်ပြနေခြင်းဖြစ်တယ်ထောင်ပိုင်းမှာဆိုတော့ဆက်ဆက် area 2000ကျော်အောင်ရှိတယ်ဗျ။ဆိုတော့ဒီလိုနေသားမှာဒီနေရာကိုပိတ်ဒီနေရာကဖွင့်ဒီနေရာကယူ AC ပဲကျွန်တော်တို့မှာကြော်ပြောပြီးသားကျွန်တော်တို့ကလန်တလန်နဲ့မဟုတ်ဘူးလန်နေအများပြားရှိတယ်ကျွန်တော်ရင်မိပါတယ်။ဟုတ်ကဲ့ဒီအချိန်တွေမှာခြေတန်းလုံးနဲ့ဆစ်စင်ရေအနေနဲ့ထပ်ပြီးတော့တွေးလိုက်ရတာကအနံကွင်း test scan ဖြစ်ပါတယ်။အဲ့ဒီ test scan ကထူးခြားတာကအကြီးမားဆုံး you heart scan ဖြစ်တယ်။အဲ့ဒီ you heart scan ကိုကျွန်တော်တို့KNL နဲ့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေဝင်ရပိတ်ဆို့ထားတဲ့အခြေအနေမှာပဲအကြမ်းဖက်စစ်ခွေအယောက်30လက်နက်တပ်အလင်းဝင်အယောက်60ဝင်းကျင်ပျောက်ဆုံးပျက်စီးသေးခြင်းဖြစ်နေပါတယ်မျိုးစားဖြစ်ဘူးသူတို့ဘလောက်တောက်ခံနိုင်လဲကျွန်တော်မြင်ပါတယ်ပြီးတော့အဲ့ဒီ viewer ကိုရရှိပြီးသွားရင်ကျန်တဲ့ပဝင်းကျင်မှာရှိတဲ့စကန်လေးတွေကဈေးတောက်တယ်လို့ကျွန်တော်တို့တောက်ချလိုက်လို့ရတယ်ဆိုဒီချင်းတွေကိုကျွန်တော်မိပါလေကိုတင်ပြနေပြီ။မင်းပေါ့နော်။နောက်ကွင်းကျွန်တော်အချို့သောနေရာတွေမှာကြီးမားတဲ့လှိုင်းလုံးကြီးတွေတိုက်ခိုက်ဖို့လိုသလိုအချို့သောနေရာတွေမှာခြေတန်းလုံးနဲ့ဆစ်ဆင်ရေးတွေဖြစ်ဖို့လိုတယ်။ကျွန်တော်တနိုင်ငံလုံးနေရာဒေသကြီးကြီးမှာချိန်နဲ့တပြိုင်နက်ထိုးစစ်ကြီးနဲ့စုပေါင်းတပ်ဖွဲ့ကြီးလိုအပ်နေတဲ့အချိန်လို့ကျွန်တော်မိပါလေပြောတဲ့အတန်ကိုလည်းကျွန်တော်တို့အမြဲတမ်းကြားရောက်နေရပါတယ်။ဆိုတော့ကျွန်တော်မြေပြင်ခြေတွေမှာကြီးလိုက်တဲ့အချိန်မှာတော့ကျွန်တော်တို့ရဲဘော်တွေကအမြဲတမ်းစုပေါင်းတပ်ဖြစ်နေတာပါ။အခုမတည့်ကြီးတော့မှအကြမ်းဖက်စစ်ခွေးဝင်လာတဲ့တော့ပြီးတော့အိမ်မှာရံဖြစ်တာဆိုတော့ဒီအချိန်တွေကိုလည်းကျွန်တော်မိပါတယ်ပြောချင်တယ်ပြီးတော့ကျွန်တော်ဒီကလေးပေါ့နော်ဒီကုန်းကျုပ်ရဲ့အရေးကြီးတဲ့စကားလေးကိုလည်းကျွန်တော် message ပေးချင်ပါတယ်အဲ့ဒီစကားကကျွန်တော်တို့ပြည်သူတိုးချင်းစီတိုင်းကလက်ရှိကျွန်တော်နိုင်ငံကိုနှစ်ပေါင်းများစွာကျုံမှာရိုင်းဆိုင်ခဲ့တဲ့အကြမ်းဖက်စစ်ခွေးတက်ကိုခုခံတုံ့လှန်တိုက်ခိုက်ဖို့အတွက်အမှုတ်ကြီးဖို့အတွက်သူ့ရဲ့ငွေချင်းအနေငယ်မှဒီကျိုးစားပြီးတော့တူလန်းခဲ့တာပြီးတော့လက်နဲ့တူတက်ဆင်ခဲ့တာဆိုတော့ရဲဘော်တိုင်းဒါလူနေသိမရှိသူတို့တွေထောက်ပံ့ဝင်ရခဲ့တာအဲ့လိုအချိန်တွေမှာကျွန်တော်တပ်ဖွဲ့ဝင်တွေကျွန်တော်ရဲဘော်အချင်းချင်းရန်ဖြစ်ဖို့အတွက်ပြီးတော့ကျွန်တော်ပြည်သူတွေလက်နဲ့တက်ဆင်ပေးတဲ့အချိန်နောက်ပိုင်းအကြမှငါကလည်းတပ်ဖွဲ့မင်းကလည်းတပ်ဖွဲ့ငါကလည်းလက်နဲ့မင်းကလည်းလက်နဲ့နဲ့ဆွဲအချိန်ကြမှကျွန်တော်ပြည်သူမကြိုက်တဲ့ကျွန်တော်ပြည်သူလက်မခံတဲ့အချင်းများမှုတွေကိုလုံးလုံးရှောင်ရှားရဘယ်တပ်ဖွဲ့ဝင်ဘယ်သူပဲဖြစ်နေပါစေအန်ယူဂျီလည်းထွန်လီကောင်းပဲလက်နက်တိုက်ထားတဲ့ပြည်သူမဆိုကျွန်တော်ပြည်သူရဲ့အမိန့်ကိုနားဖို့နားထောင်ရလက်ကိုလက်ခံရပြည်သူမကြိုက်ရင်မင်းတို့ပါစက်တွေအကုန်ပိတ်လက်ရှိတော်လှန်ရေးအောင်မြင်တဲ့အရာအလုံးကပြည်သူစီကနေပြီးတော့စတင်ပေါက်ဖွားခဲ့တာကိုမေ့ပါနဲ့လို့ကျွန်တော်ပြောကြရင်းနေဒီကနေ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်ဗျာကဲဒါတော့ရဲဝရှမ်းလေးဗီဒီယိုဖြစ်ပါတယ်နော်တုတ်တထားရရန်ကောင်းပါတယ်အဲ့တော့ဒီခုဆိုရင်လဲစစ်ကောင်စီကလူမရှိတော့လို့ပေါ့နော်စစ်ဥဒံဥပဒေအစ်မဥဒံဥပဒေနဲ့ပေါ့နော်တော်တော်လေးကိုဒီပြည်သူတွေဒုက္ခပေးတယ်အဲ့တော့
ဒီဘီဘီထိုးစစ်တွေမစင်နိုင်လို့ပေါ့နော်သူတို့လူတွေမရှိရောဒီလူတွေရှာတာဖြစ်ပါတယ်နော်အဲ့တော့မနေ့က30ချက်တခုပြောမယ်ဆိုရင်သူတို့ကဒီစစ်မှုထမ်းဥပဒေနဲ့လေးချောင်းရံပေါ့နော်လေးချောင်းပေါ့နော်အဲ့နှစ်ခုပဲသူကသုံးအားကိုးနေတာဖြစ်ပါတယ်နော်အဲ့တော့စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့လည်းကြံရှိနေသေးတဲ့လူတွေကိုသူထပ်ပြီးတော့ခေါင်းမှဖြစ်တဲ့အတွက်ပေါ့နော်ဒီသူရဲ့ဥပဒေထဲမှာပါထားတဲ့လူငယ်တွေပေါ့နော်18ကျော်လောက်ကနေစပြီးဒီ40လောက်အတွင်းကလူတွေကခုချိန်မှာဆိုရင်ပြေးနိုင်ပြေးမပြေးနိုင်ဘူးဆိုရင်လည်းပေါ့နော်ဗာပြီးတော့ PDF လိုတက်ရင်းနေမှာဝင်ပြီးမှနေဖို့လိုပါเนาะအဲ့တော့ကိုကစစ်မတိုက်ချင်ဘူးဆိုလဲ PDF တက်ရင်းနေထဲမှာဒီစစ်မတိုက်တဲ့လုပ်ငန်းဆောင်တာတချို့ဟာတွေအများကြီးရှိတယ်ပေါ့เนาะအာကိုကညှိနှိုင်းပြီးနေလို့ရတယ်စစ်တပ်ထဲမှာဆိုတော့မရဘူးเนาะစစ်တပ်ထဲမှာဆိုရင်တော့တေဖို့ကတေချာပေါ့96တသမာ99ရာခိုင်နှုန်းကတေချာနေတာပေါ့เนาะအဲ့တော့ဖြစ်နေတယ်ဆိုရင်အခုချိန်တွေကစပြီးမှအပြန်ရှောင်ထားခြင်းအဖြစ်ကိုယ့်ရဲ့အသက်ကိုလည်းကာကွယ်တယ်လို့စစ်ကောင်စီကိုလည်းစန့်ကျင်ပြီးသားဖြစ်သွားတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့မနက်ခင်းသတင်းလေးကဒီလောက်ပဲဖြစ်ပါတယ်เนาะအစားအဆုံးကြည့်ပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်နေ့လည်ကြမှာကျွန်တော်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ